တဲ့ဆောင်ညတညမှာတို့တွေရောက်ရှိပြီအတူတူကဲတော့တစ်ချက်လေးဒီဆိုရင်မိတ်ဆွေတကယ်ချင်းပေါင်းတဲ့မြတ်ကိုလာဖို့ဖိတ်ခေါ်ရင်တွားကြမဲ့သူချီးမွမ်းမယ်အေးစလုံးနဲ့ဆောင်ညတညမှာယေရှုခရစ်မွေးဖွားပူလောင်နေတဲ့လောကသားဝမ်းမြောက်ဖို့အလင်းမဲ့သူတို့အလင်းရှင်ခရစ်တော်စင်သက်ကြွမြန်လာတိမ်ငယ်စွာနဲ့နော်စခွတ်တဲ့မွေးခဲ့တယ်ကဲတဲ့ရှင်မရှိဟာစင်ကြွပြီကဘာလူသား